ဒီအောင်မဲမီလာပါကျွန်တော်ထုတ်မြန်လေးအရိုက်ကြီး share channel ဂျန်နီဇူရကျွန်တော်မနေ့ကကျွန်တော်ပထမဗီဒီယိုမှာစတင်ထားတဲ့ group ပါရောက်လို့ရဲ့အကြောင်းကိုကျွန်တော်အသေးစိတ်ကြီးညမှာရှင်းပြပြပေးမှာဖြစ်ပါတယ်။ဒီကိန်းကြီးက empire game ကို empire game စောင့်နေတူရဲ့ဒီကိန်းကိုတော့ထောက်ဒီမှာကျွန်တော်ပြောပါမယ်။ဒီဦးဆုံးသူဒလုံမဆောက်ကျွန်တော်ကဒါနည်းနည်းစော့တာဟဲ့ဒီမှာ map ဆိုတဲ့ဟာရှိရပြော map ကိုနဲ့အတင်းလေးကျွန်တော်ရှင်းပြလိုက်မယ်။ကျွန်တော်ရဲ့ level က3လို့5လို့ပဲထားပါတော့5လို့ရင်5လို့ရင်နံပါတ်3လို့နံပါတ်4လို့သွားတက်လို့ရတယ်။ဒီမှာအကောင့်ရေးရေးများရွေးတို့မှာဟုတ်တော့။ဒါ map ကအမကအဲ့ဒါအဲ့လိုပေါ့နော်။ unit ဆိုတာအကောင့်လေးကိုမြင့်ပြီးသွားတော့အဲ့အကောင့်လေးရတယ်ဒီလိုဖြစ်သွားပါတော့။ဒီမှာကျွန်တော်ကုန်သွားပြန်ဖြစ်ပြီ။ event တော့ဒါဒီမှာနော်။ဒုခိုင်းလိုက်ဟာဒီမှာကျွန်တော်တော့မလုပ်တော့ဖြစ်ပြီ။ okay January နဲ့ကျွန်တော်တစ်ချက်ရှင်းပြမယ် January ရဒီဗါလဲပထမအစလေးရဒါရမယ်ဒါမရသေးဘူးပြီးကြမှရမှာမနော်ရေပေစားစားလုံးနေဒါကြောင့်လည်းကျွန်တော်မရသေးဘူးဒါကိုလေမမနော်ဒီမှာကျွန်တော် wall ကိုဘာဖြစ်လို့ဆောက်ခိုင်းတာလဲဆိုရင်တော့ဘာဖြစ်လို့ကျွန်တော် wall တစ်ခုတည်ထောင်မယ်လို့တော်တော်ကတော့ပေါ်တယ်နော်ဝိုးပဲစိတ်နေပြီဒါဝိုးပဲအပရိတ်ဘာလို့ဆိုတော့ဝိုးဆောင်ရည်ကြီးဘာလို့လဲဆိုတော့ဝိုးอ่ะဗျာအကြီးကကျွန်တော်အရန်ကြီးကြီးဘာလို့လဲဆိုတော့ဟိုကောင်တွေကအရန်များကြီးအရန်များကြီးလူကြီးအရန်များကြီးဟာပေါ့ဒီဝိုးကြီးပဲဆီမှာကျွန်တော်တို့ကရှောင်းပါဗျာအဲ့ကြောင့်ကျွန်တော်တို့ကဝိုးကိုအရင်ဆုံးရှောင်းလောက်ပြီးလို့ကျွန်တော်ပြင်တယ်ဗျာโอเคသဘောဆောင်โอเคအကောင်တစ်ကောင်ပဲအရင်ထုတ်ထားဒီမှာဒူးရများရေကျွန်တော်ကတကောင်မထုတ်တာပါဘူးပြပါနဲ့ဒါမေးလေးဖြတ်ပေးလိုက်ဒီပါတဲ့ဒါမေးခေါ်ခေါ်နေတာပါအဲ့ရဲ့ဒါမေးရဲ့ပုံဝါဟာရောဒူးကြီးကအော်နေတာပေါ့နော်လူကအော်နေโอเคပုံဝါနေဒူးတွေးပါတဲ့ဒါမေးပေးလိုက်အဲ့ဒါလုံးဝတင်းကြတယ်ရှုံးပါလေဒူးရှုံးပါလေတော့ဘူးနေအဲ့လိုဖြစ်နေတဲ့ချိန်မှာအားမဲ့ဟာရှုံးတော့မှလည်းအတွေးရမဝင်နဲ့အဲ့ချိန်မှာတကောင်တော့ကောင်တော့ထထုတ်ပါအမသူတို့မှလည်းရှင်းနေမယ်ကျွန်တော်ကလုံးဆောင်မလို့သူတို့မှလည်းလုံးမှ next week โอเคဒီမှာ greatest game လို့ပါတော့ဗောနော်ဒီ game ကအရင်လေးမိုက်တယ်တော်တော်လေးကျွန်တော်ကဆော့ပြီးခင်ဗျာโอเคကျွန်တော်ဒါလေးနဲ့ပြောပြနေခင်ဗျာဒါကြတော့ဗျာအချိန်ကဒါကြတော့ဗျာဟိုကဗောarrow small arrow ဆိုဒါအများကြီးအများကြီးလို့လို့ရတယ်ကျွန်တော် small arrow ပဲထားတာ okay map ထဲက map ကိုလည်းကျွန်တော်ရှင်းပြပေးရမယ် map ဆိုဒါဆိုကျွန်တော်အဲ့စောက်ထားရခါပေါ့နော်36တင်းရမယ် okay yes level 4 stop in me ก็ได้หมดเนาะปะตะเฮ้โอเคตัวอย่าช่อช่อยอยอช่อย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 ဒီမှာတော့ကျွန်တော်အကောင်သေးရတယ်ပေါ့နော်ကျွန်တော်တို့ဘက်ကဒီမှာစိန်ဆယ်တုံးနဲ့ဝယ်လို့ရတယ်ကျွန်တော်တို့လာပြဲကျွန်တော်ကတော့စိန်ဆယ်တုံးနဲ့မဝယ်တော့ဘာဖြစ်လို့ဆိုတော့ကျွန်တော်ကစိန်ဆယ်တုံးရှိတာအဲဒါမှ0ပဲကျွန်တော်ကစိန်ရဝယ်စိန်ကိုများများလိုချင်တယ်ဆိုရင်တော့ပတ်စံနဲ့ဝယ်လို့ရပါတယ်ဒါဆို best store ဒါဆို rip store ဒါဆို baron prince ဒါ gladius ဒါ gladius ဒါ roman တော့ဒါဒီတူပေါ့နော်အခုကတူကအဆပဲရှိတယ်အဲ့ဝင်လိုက်တူကဆောင်းနေနေတာ okay တဝဲထဆော့ဒါ empire ရင်းတက်တဲ့ဆိုတော့ one demo တင်လိုက်ခင်ဗျာတော်တော်လေးလဲမိုက်တယ် graphic ရှူလာတာတော်တော်လေးမိုက်တယ် graphic ကိုကြီးလိုက်တာနဲ့တော်တော်လေးတိုက်မိုက်တယ်ပေါ့နော်တော့ပြောနေတာတခုရှိတယ်ဒီကိန်းက graphic အကုန်လုံးကောင်းတယ် mp လေးလဲMV လေးရလည်းနည်းနည်းလေးနဲ့ဆော့ပြောသေးတဲ့ game Empire game ကိုတီထောင်နေတယ်ဆို။မဘာမဖြစ်နေမရှုံးမရှုံးရှုံး။ဘာသာချင်းနဲ့အရှုံးမပေးနဲ့ကြိုးစားလို့ပြော။တ
ောပြောမှာလောက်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 ဖြောင်းလေးလောက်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 ဆိုပြောလိုက်သူတို့ကလည်းလောက်ပါဘူးเนาะကျွန်တော်ကတော့ဆံဘူးโอเคကျွန်တော်တို့ထားနိုင်ပါတယ်ကျွန်တော်တော့ဒီအလုံးလေးရှိရပြာ wait squeeze ဒီဒီနောက်ဆုံးထိပြီးွားရင်ကျွန်တော်တို့ကဘာပြမလို့ဒီစိန်ကိုကြားမှာပေါ့နော် free ပေါ့နော် free ရမှာเนาะ okay ဒါအိမ်အိမ် free ရဲ့ free ယူလာ okay ဒါဆိုရင်ဗာလဲဗာဗာလဲမသိဘူးအဲ့ဒါတော့မသိဘူးသိဘန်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 ဒါဘန်ပေါ့နော်ဟင်းတော့ရပြဒါကတော့ event ပေါ့နော် event နေနေတော်တော်များလာပါလာပြီ event ကတော့ကျွန်တော်ပါလာပါတော့ခင်ဗျကျောင်းနေပြီးဆောက်ပြပါရဲ့ကျွန်တော်အပီးမတက်ရတရားပေါ့နော် okay နောက်တော့ထပ်ဆုံးဒီကနေ့ကပထမပိုင်းမှာလွယ်ပြီမယ်နောက်ပိုင်းကျရင်တော့တော်တော်လေးခက်လာမယ်ခင်ဗျပေါ့နော်နောက်ပိုင်း quiz တွေတက်တက်ဝါနေတဲ့မြတ်အဲ့အရှိဟိုးရပါကျန်တယ်အဲ့ quiz တက်တက်ရရင်မြတ်ဘောလေခင်ဗျဆက်ရမယ်ပြီးွားရင် hero account တွေကိုလည်း update ပြန်ရအောင်အဲ့လေခင်ဗျဆက်ရအောင်ပြပါထားမယ်နှိမ့် Okay Okay ဒီအားလေးပါလို့ပေါ့နော်ညားပေါ့နော်ညားလေးပါထက်ထက်ပြီးတုံးပြီး Okay ဒါဒါကြော်ညာပေါ့နော် light after game ပေါ့နော် zombie game ပေါ့နော် 1x2 game ဘယ်လောက်တော့ရှိလဲဟီဟီရှင်းပြရ light after ကတော့တော်တော်လေးကောင်းတယ်ပေါ့နော် night game ကုမ္ပဏီကထုတ်သွားတာโอเคจ้ะจอญาเราสกิลออกสกิลไลท์โอเคถ้าจะฟรีอยู่ได้ป่ะเนาะเนาะฟรีอยู่ล่ะมั้ยฮิปะทันญาหลูเลยลงอ่ะมายมินิแมปสวยเกมป่ะเนาะเดี๋ยวดาลิอเหมี่ยวปิวายอะอเหมี่ยวดูอเหมี่ยวไม่เข้าเลยอ่ะโอเคฟรีอ่ะไล่ป่ะมีนี่เนี่ยกองนี้โหด้วยอ่ะถ้าเราจะตลอดนี้กองมาเนี่ยโอเคเอริ30 ways to vape have to face elephant is army ye every candy ways ye main a candy ways ko yaung ni bi ye you way me loun nai ba ye have to face elephant army ye elephant kaung ni yaung la bi ye elephant ne sit da ye bo no a dai ai jwa jwa me you are war ye you are de tong you are war ye me ye khan dat ko ye khin yu sai ba ye jaw a myo lo ta kha ye ma a pi dau tha ye ပထမပိုင်းမှာတော့ပါချင်နိုင်ပြီမယ်ဒုတိယပိုင်းမှာဆိုတော်တော်လေးခက်လာတာ Okay အကောင်ကြီးကခက်လာမှာဗျ Okay ဒီကိန်းကအင်ပါယာဂိန်းအတွက်ကျွန်တော်ကရွှေရွှေပြီးထုတ်လေးထားပါမယ်ဒီအင်ပါယာဂိန်းနေမဟုတ်ရွှေဂိန်းကြီးရှိတယ်အင်ပါယာဂိန်းဒီအင်ပါယာဂိန်းနေမှာဒီကိန်းကအကောင်ဆုံးပဲကျွန်တော်တွေ့ဦးလို့ရတယ်မှာဒီကိန်းကတော့အကောင်ဆုံးโอเคก็โอเคอ้ายลิบาตรงไล่มา3 HP เนาะ3 HP แล้วอะอาเยจีมาจนเราเลเวล5ยောက်อ่ะโอเคมาสติเนี่ยมาเลยฉิงโลยายป่ะเนาะเดมาอังกฤษทาลูยามั้ยเดมาอุโรปฝรั่งทาลูยามั้ยมาจูทาป่ะเนาะเอาทาเลยยาအဲ့တော့ဒီမှာဘာလဲအဲ့ဒါကြတော့ဘာခေါ်မလဲအဲ့ဒါကြတော့ဟိုဟာဥရောပဘာဆိုလဲတိုင်ပေါ့နော်ကျွန်တော်ကတော့အဲ့ဒါကြီးမကြိုက်ဘူးကျွန်တော်ကအင်္ဂလိပ်ပဲထားမယ်အင်္ဂလိပ်ဆိုရင်တော့အင်္ဂလိပ်တိုင်ဖြုတ်ไว้ချိန်လို့ရပြီပေါ့နော်ဒီမှာဂျန်တွေထဲမှာဘာဖြစ်ကြလဲမသိဘူးဒါမဟုတ်တာ upgrade တင်လိုက်ပါဟာရှင်โอเคซาไตอ่ะดีเกมอ่ะทัดปูตะเหมะเนี่ยมาดีเกมกอง
တကယ်ကဘယ်လိုနာမည်ကြလို့ UI ဆော့ရဆော့နေနာမည်ကြီးပါနော်โอเคမမ်တော်ရဲအနေနဲ့တော့ကျန်နာနောက်မနှက်ဖြန်ကြရင်ဗျာအဲ့ပါလေ UI YouTube video တင်ရဲ့ template photo လုံးကြီးတင်ရဲ့ဗျာဟေး template photo လုံးကြီးကမခက်ပါဘူးဗျာလဲပါโอเคดีกว่าค่ะจําไม่ลีไปได้ทีเนี้ยตลอดอัตตวนนี่มาทีนี้เดี๋ยวก็กางนี้เลยอเวจินเลยอ่ะจริงนะโอเคมาวะเนาะมาเปียงไว้ตูโซเลยเปียงมาละตูโซเลยดีที่ปีว่าดีที่ตะชะทัดตินได้มั้ยตูบาไปว่ามึงแล้วตูอ่ะแหน่ปิดตะมาผัวอ่ะจนเราเกยบอกอ่ะอติบอกอ่ะโอเค3บาทแล้วดาเมจลุไปมั้ยလေအခုမှတေးချာကြည့်မိတယ်သူတို့ကန်ထားရဲ့အဲ့လှန်လဲမကြိုက်ပင်တော့ခွာလူခွာညစ်တူနေပါလေဗါလေအရင်ကစပားတွေဆိုရင်လေဗျာဗါလေလယ်သမားတွေဆိုအဲ့ဟိုးရင်မှာအင်္ဂလိပ်လယ်သမားတွေဆိုရင်ဗျာအဲ့လယ်သမားစပားတွေကိုအဲ့လူကြီးအဲ့အဲ့ခုနောက်မှာလှန်နေอยู่ပါလေအဲ့အနေနောက်သွားတူနေသလားလို့ဒါတော့ဆော့ဆာစူပါစတာဘုခင်းပေါ့နော်။ဟောင်းသူကအကျော်ညာပေးတာပေါ့နော်။ Okay ဒါလေး view ရမ်း။ Yeah ဘာကင်းလဲဆိုတော့ဗော။ဘာကင်းလဲရောမသိဘူး။ကောင်းပါဘရိုထရီအစ်စ်ကနော်ခရိုင်โอเคฟรีလာရခုနကကြောင်ညာလေးကြည့်ပြောโอเคယူနိုက်တက်အကောင်ကမလုပ်တော့ဘူးဒါလီသူတွေပါတဲ့နာမည်ပြောပါနော်ဝိစ်ကတက်တက်လာနေများစောင့်ရဲနေတယ်ဝိဒါဒါတော့နော်ဒါမကြမ်းသေး weight 59 ကို50ကိုရောက်ရင်လုံးဝကြမ်းနေဘာလို့လဲဆိုတော့အဲ့59ကစောင့်ရမ်းကြမ်းလို့ okay တောင်းငါမေ့နေတယ်မေ့နေအကောင်မထုတ်ပဲနဲ့မေ့နေဟောကုန်းကြီးပေါ့ကုန်းကြီးပေါ့ကုန်းကြီးပေါ့ပြောတော့ချုံးပြီချုံးပြီဟိဟိဟိဆောင်းလိုက်ပါနော်ဒီကိန်းလေးကတော့ကျွန်တော်တော်လဲဆော့ပြသေးခင်ပေါ့နော်အိမ်မှာရင်းချမ်းတူတူတော်တော်လေးလက်မလို့သေးရခင်โอเคဒါဒီစီးပလင်ကကျွန်တော်မှ4ဘူးရှိရယ်ဒီမှာဘောနော်အဲ့ဘာဖြစ်သွားတော့အဲ့ကောင်က level တက်သွားတာမို့ဒီမှာကျွန်တော်ဒပလင်ပြလိုက် level 2ဆိုပြီးတက်သွားထပ်တက်မရမရဘူးကျွန်တော်အဲ့လောက်ကြီးစိတ်မရှိဘူးရောပါရောပါโอเคကျွန်တော်ဒါ empire game ကြိုက်တဲ့သူပြောလက်မလို့သိနေတယ်ကျွန်တော်ကလည်းလက်မလို့သိနေလက်မလို့သိဘူးလို့ပဲပြောတယ် okay ကျွန်တော်ပြောတာကကျွန်တော်ကလည်း subscriber 1k မဟုတ်ဗျာ subscriber 900ပြီးရင်ကျွန်တော်ဟိုကလေး super super လေးသိရမှာ animation လေးအဲ့ဒါကျွန်တော်ဟိုပါလေမြန်မာသားရင်းထုံးနေတယ်ပဲဗျာဟေးဟေးပါလေဟို baby မလည်းမသိပြောပါပြောပြထားပြီးလေ okay နိုင်သွားပါပြီဒီနေ့ခေအကောင်လေးမြင်နေတာဟုတ်မြင်တွေ့လားခုတို့သူလှန်နေဖြစ်သွားတွေ့လားကျွန်တော်ပြောရရင်တော့လှန်နေဖြစ်သွားရခုဒီမှာကြည့်လို့ရတယ်တွေ့ရဲ့မက်တာလိုမီလီတာဖြစ်သွားပြီသူတို့ဒီမှာပရီဗီတာရှစ်ပရမန်ဖြစ်သွားပြီပေါ့နော်ဒီမှာကျွန်တော်ကြည့်လိုက်မယ်ဒီမှာဘောနော်ကျွန်တော်တို့ကခုနကအရင်ကဒီကောင်ဟမ်ဒီကောင်ဘောနော်အဲ့ဒီကောင်ကနေပြီးဓာသမားနေပြီးဒီတောင်ဖြစ်သွားနေမယ်
T gone also. T gone also. Now so many anyway. A T gone also. Okay. Tally now so many. A now so many. T are a low point one. A call it at the lama. Okay. Do not him are all. In by a king with the nominee. Then open my video one machine to do that. What thing be about? So we have your little thing. I don't know. What do you mean now? ภาษา90ပဲကြံတော့တယ်โอเคကျွန်တော်ဒီနေ့မှာတော့အင်ပါယာခင်းကြီးအတွက်ကျွန်တော်ကအင်ပါယာခင်းကြီးပထမဘုံမှာမရှင်းတဲ့သူတွေကျွန်တော်ပြပြမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကြိုက်တဲ့ဆိုရင်တော့ like subscribe နဲ့အားပေးပြီးတော့ဗာလဲကျွန်တော်ဗီဒီယိုမဆောက်နိုင်ねကျွန်တော်ဗီဒီယိုအခုမှဆောက်ရည်ဆိုရင်ね VPN ကြီးနဲ့ကြည့်ပြီးတော့ကျွန်တော်အကြံပြုနေပါတယ်ကျွန်တော်ထပ်ပြောပါမယ် VPN နဲ့ဘာလို့ကြည့်ခံရလဲ VPN ဘာလို့ကြည့်ခံရလဲဆိုရင်တော့အတက်တာကိုကျွန်တော်ကြည့်ပေးပါမဟုတ်ရင်လည်း skip တဲ့ကျော်လိုက်ပါဘာဖြစ်လို့လဲဆိုရင်တော့ကျွန်တော်ရဲ့ YouTuber တွေခုအခုမှဆက်လုပ်တဲ့ game ထွိုင်းနေဆိုပြီးတော့ခုဗါလေသူတို့အဲ့ဗါလေ VPN နဲ့မချိတ်ဘူးကြည့်ဘူးပေါ့ဗျာဒေါ်လာ100ဒေါ်လာ50အဲ့လောက်ပဲရရပေါ့နော်ဗါလေမြန်မာပတ်စံဝင်တယ်တွက်လိုက်နည်းနည်းလေးပဲရရပေါ့နော်ပတ်စံနည်းစီးလောက်လေးပဲရအဲ့တွက်ကြောင့်ကျွန်တော်တို့ကဘာလို့ပြောရလဲဆိုတော့ VPN နဲ့ချိတ်ကြည့်ပါ VPN နဲ့ချိတ်အဲ့တွက်ကြောင့်အဲ့ဒါကြောင့်အဲ့လိုပြောကြတာပါ YouTuber ရဟင်းကျွန်တော်ဗီဒီယိုရထလောက်ပါကျွန်တော်ဗီဒီယိုကြိုက်တယ်ဆိုရင် like and subscribe နဲ့အပြောလို့ရပါဗျာအားလုံးပဲ bye bye ပါ